အလုံးမင်လာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတိုင်းအောင်းလာမင်လာပါဒါအခု Manchester United အသင်းမှာစာချုပ်သက်တမ်းကုန်ဆုံးသွားတဲ့ David De Gea ကိုလာလက်ရှိမှာဥရောပထိပ်တန်းကလပ်တွေနေကစတင်ခေါ်ယူဖို့ရာနေပြီ30နှစ်ရွယ်ရှိတဲ့ De Gea ကသူ့မင်လာဆောင်တဲ့သူ့ရဲ့တကယ့်အရေးကြီးဆုံးနေမှာပဲ Manchester United ကသူ့ကို relies နဲ့ထွက်ခွာဝင်ပြခဲ့တ so, ယ်ဆိုတော့တချို့ report တွေမှာ manchester united က david de haya ကိုခနာဆောင်းပို့ဒါကလပ်အသင်းဘက်ကဂိုးသမားအစ်တပေါ့လေးအခုဆိုရင် feyenoord ရဲ့ဂိုးသမားရဲ့ inter milan ဂိုးသမားနှစ်ယောက်ကိုအသေးအံလိုက်ပြီးတော့အဲ့ဂိုးသမားနှစ်ယောက်ကိုခေါ်ယူလို့မရခဲ့ရင် de haya ကိုပြန်လဲစာချုပ်ချုပ်ဆိုနိုင်ပွဲရှိတယ်လို့ပေါ်ပြထားတဲ့အတော့ ဒါပေတဲဟဲယာကမန်ချက်စတာယူနိုက်တက်ကိုပြန်ဆောင်ပေးဖို့တောင်းဆိုထားတယ်ဆိုတော့သတင်းတွေလည်းရှိတယ်။တချို့ report မှဆိုရင်တဟဲယာကိုဒါစာဂျုတ်တိသတ္တန်းထတ်တိုးမယ်။အဲ့သတ္တန်းထတ်တိုးတဲ့စာဂျုတ်ကသူရရှိနေတဲ့3.5ခွင့်တောင်းခွဲထအများကြီးနေပြီးတော့ဒါ3.45ဘဝင်းကျင်တဲ့သတ္တန်းထတ်တိုးပြီးတော့ကလပ်ရဲ့ဒုတိယဂိုးသမားအဖြစ်ထားမယ်စာဂျုတ်မျိုးနဲ့ ကန်လာမဲဆိုတဲ့ပေါ်ပြမှုတွေလည်းရှိလို့ဒါဒင်းဟန်ဒဆင်ကိုနံပါတ်1ထားပြီးတဟဲယားကိုနံပါတ်1ပုံစံမို့လေဥမာမန်ချက်စတာယူနိုက်တက်ကသူတို့လူချင်းနဲ့ဂိုးသမားမရခဲ့ရင်ဒင်းဟန်ဒဆင်ကိုရိုဒန်ဖောရက်စ်ကပြန်ခေါ်ပြီးသူတို့ရဲ့နံပါတ်1ဂိုးသမားဖြစ်ထားမယ်ဒင်းဟန်ဒဆင်ကလက်ရှိမှာတစ်ပတ်ကိုတသိန်းယူရီသူ့ကိုနံပါတ်1ထားပြီးတော့ဒေးဗစ်တဟဲယားကိုနံပါတ်1ပုံစံမျိုးတွားမယ်ဆိုတဲ့သတင်းတွေနဲ့တက်နေတယ်ဒါမဲ့မန်ချက်စတာယူနိုက်တက်အတွက်7နှစ်နဲ့ဒါကာလာအတွင်းမှာပရီးမီးယားလိပွဲ క్ လင်းရှိ စရယာ90ထီရရှိခဲ့ပြီးတော့ဒါအောင်မြင်မှုတွေနဲ့အကောင်းဆုံးလက်စွမ်းပြခဲ့တဲ့ဒါဗစ်တဟေယာကအရှိန်အဟုန်နဲ့ကလပ်ဒါဆော်ရီအာရေဗီယာကထိပ်သီးကလပ်ဖြစ်တဲ့အနာစာအသင်းကိုပြောင်းရွှေ့နိုင်ပွေလို့ရှိတယ်လို့သတင်းတွေမှာပေါ်ပြထားတယ်။အထူးပြစ်ခရစ္စတီယာနိုရိုနယ်ဒိုရဲ့အသင်းပေါ်လေဒါဗစ်တဟေယာ ਨੇ ဆိုရိုနယ်ဒိုကအသင်းပေါ်အဖြစ်ဒါလက်တွဲခဲ့တဲ့သူတို့နှစ်ယောက် ကြောပြန်တွေ့နိုင်ပွင့်ရှိတယ်လို့ဖော်ပြထားတယ်။ဒဗစ်တေဟယာကကျွန်တော်တို့မန်ချက်စတာယူနိုက်တက်အသင်းမှာဒါ PFA ရဲ့အကောင်းဆုံးဂိုးသမားဗောလေဒါအကောင်းဆုံးဂိုးသမားရဲ့ nominee ဒီအကောင်းဆုံးအသင်းရဲ့ဂိုးသမားစုကို ၅ချိန်တည်တည်တူရခဲ့တယ်။နောက်ပရီးမီးယားလိဂ်ရဲ့ရွှေလက်အိတ်ဆုကိုနှချိန်ရခဲ့ပြီးတော့ဂုဒ္ဓမာတယောက်တည်းပရီးမီးယားလိဂ်မှာအများဆုံးကစားကွင်းရတဲ့သူမန်ချက်စတာယူနိုက်တက်တွဲကလင်ရှိအများဆုံးရခဲ့တဲ့ဘီတာရှမိုက်ရဲ့ဆံကျင်ကိုချိုးခဲ့လို့ယူနိုက်တက်သမိုင်းမှာဒါ ဒီလက်ရှိအနေအထားရဒီအောင်မြင်ဆုံးဆိုတာထအအကောင်းဆုံးဂိုးသမားတွေတဲ့ကတယောက်ဖြစ်မှတ်တမ်းဝင်ခဲ့တယ်ဒါမဲ့အခုကျွန်တော်တို့ report တွေရအနာစာအသိ nga ဒါဗစ်တဟေယာကိုစန်ဂျိတင်လောက်ခလာစာမျိုးနဲ့ကမ်းလာမှုအသိရှိတယ်သူတို့မှာအခုအာစနယ်ရဲ့ဂိုးသမားဟောင်းနာပိုလီရဲ့ဂိုးသမားဟောင်းဖြစ်တယ်ကိုလံဘီယာလက်ရွေးစင်အသိန်းကောင်းဆောင်ဒါဗစ်အော့စမီနာရှိတယ်အော့စမီနာကအခုလက်ရှိဒန်ယာเจ้าနားနေတဲ့အချိန်မှာအော့စပီနာနေရာမှာအစားထိုးဖို့အတွက်တဟေယာကိုခေါ်မဲ့ လောက်ခလာစာကိုလေတနစ်ကို360လောက်ထိပေးပြီးတော့၃နှစ်စာချုပ်နဲ့ခေါ်ယူဖို့ကမ်းလှမ်းဖို့ရှိတယ်လို့ဆိုတဲ့တဟဲယောကိုယ်တိုင်ကအခုလောလောဆယ်မှာဘယ်တင်းကိုတွားရမလဲမတိကြဘူးမန်ချက်စတာယူနိုက်တက်ကသူ့ရဲ့အကလပ်ဖြစ်တော့ဒီကလပ်နဲ့မှသူတိုင်ဟောစဉ်ရှိတော့ဆက်နေခြင်း ਨੇ ဒါပေမဲ့လေသူ့ရဲ့လက်ရှိ situation ကပြောကြင်တာဗျကလပ်ကသူ့ကိုထုတ်နေပြီဒီ ပညာသားပါပါနဲ့ဒါဗစ်တဟေယာကိုထုတ်တဲ့ပုံစံမျိုးဖြစ်တော့သူကဒါပေမဲ့ကလပ်ကလည်းမပြတ်သားတာကသူတို့ကိုဒမဝယ်လို့မရဘူးဆိုရင်တော့အသင်းမှာပြန်နေပြီးတော့ဒုတိယကိုဒမဖြစ်ဆက်ရှိပြပါဆိုတဲ့ပုံစံမျိုးဆိုတော့ကျွန်တော်မြင်တော့ဒါဗစ်တဟေယာကဒီအနာစာအသင်းကိုပြောင်းသွားလေဗျာသူအနေနဲ့ဥရောပကိုပြောင်းတာတဲ့အနာစာနဲ့ခရစ်စတီယန်ရော်နယ်ဒိုနဲ့လက်တွဲလိုက်ကစားမဘူးအခု30နှစ်ရှိပြီပတ်စံသွားဆိုင်ရှာလို့ရတယ်ဒါပေမဲ့တစ်ခါတော့ရှိတာဗောလေ Manchester United ရဲ့2019ခုနှစ်ကနေလက်ရှိချိန်ထိသူရဲ့ contract ရအောင်သူကဒီဘက်ကို3သိန်းဝယ်ဆိုလာတာတော်တော်များတယ်။ဆိုတော့တာမန် average ကစားမတရားကိုရှာတဲ့ပတ်စံထက်သူကအများကြီး United မှာရထားပြီးဆိုတော့ဒါကြောင့်စော်ဒီကိုမទွားချင်တာလား၊သွားချင်တာလားတော့မသိဘူး။ဒါကလေးတော့ပတ်စံထက်ရှာခြင်းဆိုတဲ့အနေနဲ့ဘာလို့ဆိုတော့သူကလွေးစဉ်အတွက်လေသူမွေးချေခံရတော့ဘုရား။ United Simon ကနံပါတ် 8, Kepa Rezer Balaga တို့ David Raya တို့ Robert Sanchez တို့လိုကူသမားတွေရှိတော့ ဆိုတော့ဒီကြာတော့ကျွန်တော်ဒီတော့အကောင်းဆုံးကဒီအနာဆာကလည်းစိတ်ဝင်စားတယ်လာစားဆိုလည်း80%လောက်ပေးမယ်ဆိုရင်3နှစ်လောက်တွန်းနေလိုက်35လောက်ချက်မှဒီသူ့ရဲ့မွေးရကလပ်ဖြစ်တဲ့အသလာဒီကိုမက်ထရစ်တို့စပိန်ကကလပ်အသိငယ်တသိန်းသိန်းကို သွာပြီးတော့ကစားမဘွားအဆုံးတတ်တာပူကောင်းတယ်ဒါကျွန်တော်အမြင်ပေါ့လေဒါမှမဟုတ်ဘူးသူဥရောပမှာဆက်နေခြင်းဆိုတဲ့မျိုးပေါ့ဒါပေမဲ့အနာစာကတော့သူ့ကိုလိုချင်တယ်တဟေယာကတော့မန်ချက်စတာယူနိုက်တက်က release ဖြစ်ပြီးဒါပေမဲ့ကလပ်ကသူ့ကိုခဏတော့ဆောင်းကမ်းထားတယ်တကယ်လို့တရားရွက်ဝင်လို့မရရင်သူ့ကိုနံပါတ်1ဂုဒ္ဓမာနဲ့လာစားလျှော့ပြီးတော့ခေါ်မယ်ဆိုတဲ့ option မျိုးနဲ့သူ့ကို request လုပ်ထားတယ်ဘာဆက်လုပ်မလဲတဟေယာကဆိုရင်ဒီပိတ်သက်တွေနေနေကိုကိုတိုင်းဒါဗစ်တဟေယာဆိုရင်ဘာလုပ်သင့်လဲ သူဒီကကစားမအဖြစ်နဲ့အသေးမှနေမလားသူစိတ်ကြိုက်အတင်းတင်းကိုပြောင်းသွားမှဒါမှမဟုတ်စော်ဒီကိုတော်ပြီးတော့ပတ်စံရှာမှတော့နေကန်ပြီးတော့ဦးယောပါကသူစိတ်ကြိုက်အတင်းငယ်လေးပေါ့လေသူကစားမဘွားအဆုံးတက်မဲအတင်းတင်းကိုရွေးချယ်ပြီးနားမလားဘာလို့သိတယ်လို့ထင်တယ်ကိုမမမဝင်ရောက်မှချက်ပြေကြပါအားလုံးကျေးဇူးတင်ပါတယ်